anugaha gadawa dilandita nibandi ya mahavada midavadita namo dada bhagavado arahado dhammadam buddhada Tadiyambi dhammandrana gisami Tadiyambi dhammandrana gisami Tranagamana bribona Panadi pada wiramani dekha pada tamadi yami Adina dana wiramani dekha pada tamadi yami Kami dumisa sara wiramani dekha pada tamadi yami Mudavada viramani dekha pada tamadi yami Turamiraya misabhama dhatana viramani dekha pada tamadi yami Lonzo miyazwa tadawa Chanda kuse, yeja vazi, umbayambi, kesewe, yeja vazi, nye neyam yazwa, tadawa, chanda kuse, yeja vazi, Umbayambi, Kesewe, Yeh Javazi, Wene Nile, Yatwim Yazwa, Tadawa, Chanda Kuse, Yeh Javazi, Umbayambi, Kesewe, Ye Javazi Idami Bonya Nebanada Isayo Hodu Didrani Nada Bissinga Dilada Ruga Gadawa Dama Abamadi Natambadi Ta. Tadana
Kerana ni dah asal kau ni, nampak malah sengaja ni, tak jangan ni mah. Yang guna di dalam mengelak ramu ni, yang guna di dalam menyang ramu ni, sebudri pun mandoji macam babi lo ada. Liya minyak dia dah dia sekarang buat mah, liya time dah mah dah lusin pun dia lugu pun lujadi. Alusin pun kumya mah, kalau nampak gini umma mola ajizu biro. Umi online doji jula tadmi miyaga ni biro. Kurangnya dia naja dia lode ada biro. Dema yogi dema mesuhi bandu alamnya. Mimiro neta duita miya dia adiya ne bazi je ajunga ayong piu biro. Dia lugu beluja apa barai. Jago lo dia lugu beluja di dema dana kudo simya. Tiada kebuzaja di rumah buzaku dosimnya. Tiada bagi masa dengan jauh si bisili bapa meludan jatuh. Soal lusin dengan lusin, jauh lusin, se lusinnya. Kurang dia naja dia lo atau bidani bahu jauh jaga jumnya dua jangan jago atau ni jatuh. Yogi terodin pokok pamnya a nilai bay perma aje. Vipatana alubi diyamya hoja bhima pshipare. Naga diyana nyanga khanasa bira diyara go likru piu piro yudhi zonna huja bu phonjiru taitama pare. Vipatana diya shure khama. Aje jire, siukan dia arwe, tapi ni rum jombi ke bibi. Kene arie siukan dia aku jire ni ama. Tadi pada kain bau, dale ku sebido jombi bama. Tadi pada suragara, tadi ku biora ba. Tadi suragara be. Lolo biora ya no. Amin, mabiat. Agar kita ini dah digeliru terdilu korawam. Yoyo ini dah dimiumu, sauci ini dah dimiu. Belupiat dale, bari piat dale, piani dah petudong, sahdi piat poli. Ari loli, tadi caja sauci agar kita terpoli ko terdilu dilu kor. Ari tadi ni, ti ni bu, lode, erago, tadi petan lo kau. Tadi thaba lo, ponjiru, tiap jari siari, majamja, tadi beli siwa. Tadi thaba thara, kuci ni de, sejama mien ni de, sejama pon ni de, ayangli riko tadi thaji, lo madawzi ne, tambah lama, no. Lama doa zina dari haji. Abang mah ayam ni go si meyau si ne. Asyuga ayam si go si yau ni bezi. Asyuga ayam dua go mati lay busra masih si ne. Hari ramai mimi si ka. Ho diri dua ni lumia bu, ho diri lang kekhan ni lumia bu. Nenek si. Bhiyao dhwara ne kuchiya me ayyongu madilaito lutwa. Ari lutwa ye kuwe ta kwenze pya dhwara. Mien kwenye kwenze pya dhwara. Silo mpyesi ne saoji, saoji, saoji. Ari ra saoji sura paramazo kusenga mandi nyemu soya brahma saomji ne. Arita segle ko di nyan lota yara poli. Sego di nyan lota, sego shocha ta. Sego di matane, di le matane. Ayo myo myo zi gu lewe sega mayao si ne. Ayo myo myo zi gu se mayao si ne suraka. Ari ayo myo myo ne padalu se dhema suwa matane. Ayo myo matane. Obekah diutara. Agu kunci ni de, asyukan dia kat luar juga.
တခြားအရာတွေဟာကိုယ့်အတွက်ဘာတစ်ခုမှတန်ဖိုးရှိတဲ့အရာတွေမဟုတ်ဘူးအလကားဟာလေအဲ့ဒီလိုစိတ်ကိုဒုံဒုံချထားတာအလုံးကိုဒုံဒုံချထားတာဥပိ္ပကပြုထားလိုက်စိတ်ကိုလည်းလျှော့ထားလိုက်တင့်မထားတင့်ထားရင်လည်းတမာရီမရဘူးပြန့်လွင့်တဲ့စိတ်တွေဖြစ်လာတတ်ပါတယ်ရော်လွန်းရင်လည်းပြင်းရည်ငြင်းဝေးတဲ့စိတ်ဖြစ်လာတတ်ပါတယ်တင်းလွန်းရင်လည်းပြန့်လွင့်တဲ့စိတ်တွေဖြစ်လာတတ်ပါတယ်အဲ့ဒါကြောင့်မလို့ကြိုးစားမှုဆိုတဲ့ဝရိယနဲ့တည်ခြင်းမှုဆိုတဲ့တမာတိအဲ့ဒီနှစ်ခုကိုအယောတင်းလေးဖြစ်အောင်တစ်ဖက်ဆုံးမရအောင်ထိညှိပြီးတော့ကြိုးလဲကြိုးစားတိတ်လဲပြန့်လွင့်အောင်ပြန့်လွင့်မှုမဖြစ်အောင်စိတ်ကိုလဲစုစိုက်ထားတမာတိဆိုတာစိတ်စုစိုက်တဲ့သဘောလေးပါပဲအာရှုကံအာယုံကလေးကိုစိုက်ပြီးတော့ကြည်ပြီးသတိထားကြည်စိတ်ဝင်စားကြည်စိတ်ဝင်စားကြည်စိတ်ဝင်စားမှုရှိနေပါစေတားပြောတာပါအဲ့ဒီလိုပြင်ဆင်ပြီးပြီဆိုရင်ရှင်နေကြယောဂီပုဂ္ဂိုလ်များအတွက်ကတော့ဒီလောက်ပြင်ဆင်လိုက်ရင်လုံလောက်တာပေါ့ဒါပေမဲ့ရှင်နေကြမဟုတ်လို့ကိုယ်စိတ်ကတည်ငြိမ်မှုအားနေတယ်ဆိုရင်တော့သီချာအဖြစ်တမာရီတည်ထောင်ဖို့လိုတာပေါ့အဲ့ဒီတော့တမာရီတည်ထောင်ဖို့လိုတယ်ဆိုတာကဘယ်လိုပုံကူမျိုးအတွက်လိုတယ်လဲဆိုရင်အလေးအကျင့်နဲ့တဲ့ပုံကူအတွက်လိုတာယောဂီဟောင်းများတော်မှတရားမရှိတာကြာရင်တမာရီကလွယ်လွယ်နဲ့မဖြစ်ဘူးပြန်ပြီးတော့အသိပြန်စရတယ်အဲဒါကြောင့်မလို့တမာရီတည်ထောင်တဲ့လုပ်ငန်းဆိုတာရေပုံညာအဖြစ်တော့အတော်များများမှလိုကြတာပါပဲနေတူတူဝနေောညာရောလာနေချင်းနှစ်နဲ့ချီပြီးတော့ကျင့်နေတဲ့ပုဂ္ဂိုလ်များအတွက်တော့သိကြည်ကိစ္စမရှိဘူးအာယုံပြုလိုက်တာနဲ့အရှုကအာယုံကိုချက်ချင်းဖမ်းလို့ရတယ်ယောဂီဟောင်းများပေါ့ဒါပေမဲ့ယောဂီတွေများကြတော့ချက်ချင်းဖမ်းလို့မရဘူးဖမ်းလို့မရတဲ့အခါကျတော့စိတ်ကိုတည်ငြိမ်အောင်လုပ်တည်ငြိမ်အောင်လုပ်တယ်ဆိုတာဘာလို့တာလဲပြင်ဆင်တဲ့သဘောပေါ့နော်လေးတွေမြားတွေပြစ်တဲ့အခါမှာစိတ်ကိုတည်ငြိမ်အောင်လုပ်ပြီးတော့စိတ်ကိုလျှော့ချထားပြီးတော့စိတ်အေးလက်အေးလေးနဲ့ပြင်းမှတ်ကိုချိန်ပြီးတော့ပြည့်ရတဲ့ကဲ့သို့အဲ့ဒီလိုပါပဲအရှုကအာယုံကိုကြည့်တဲ့နေရာမှာလည်းပဲစိတ်ကိုလျှော့ချထားပြီးတော့တည်တည်ချာချာအာယုံတစ်ခုခုကိုစူးစူးဆိုက်ဆိုက်ကြည့်တတ်တဲ့အလေးအကျင့်ကလေးရအောင်ရှိဥစွာကြိုးစားပြရတယ်အဲ့ဒါကိုသမာဓိတည်ထောင်တယ်လို့ခေါ်တယ်အဲ့ဒီလိုအာယုံတစ်ခုခုနဲ့စေကလေးတည်ငြိမ်အောင်ကြိုးစားတယ်ဆိုတော့ဘယ်အာယုံနဲ့ကြိုးစားမလဲရေဝင်ရအဖြစ်တော့ဝင်လေထွက်လေပါပဲအာနာပါနကမ္မထံခေါ်တာပေါ့ဝင်လေထွက်လေဆိုတော့စာပေမှာဝင်လေရဲ့အစာသည်နာသည်ပြအလဲသည်ရင်ကြအဆုံးသည်ဝမ်းပိုက်ထွက်လေရဲ့အစာသည်ဝမ်းပိုက်အလဲသည်ရင်ကြအဆုံးသည်နာသည်ပြနာသည်ပြကနေဝင်ရဝမ်းပိုက်မှာဆုံးဝမ်းပိုက်ကနေပြန်ထွက်နာသည်ပြမှာဆုံးဒါသူရဲ့သွားရလမ်းကြောင်းဘယ်နေရာရဲ့လို့သတ်မှတ်မထားပါဘူးလမ်းကြောင်းကိုပဲစာရီထဲမှာပြထားပါတယ်အဲဒီတော့ဘုန်းတော်ပရိသတ်တွေကဒီဝင်လေထွက်လေကိုစောင့်ဖမ်းတဲ့နေရာမှာနှာသီးပြားကစောင့်ဖမ်းမလားယင်ချမ်းကစောင့်ဖမ်းမလားဝမ်းဘက်ကစောင့်ဖမ်းမလားဖမ်းနေတဲ့နေရာကဖမ်းမိဖို့ပဲအရေးကြီးတယ်နှာသီးပြားကစောင့်ပြီးတော့ဖမ်းမယ်ဆိုရင်လေကလေးရှူသွင်းလိုက်တဲ့ပြန်ထုတ်လိုက်တယ်ဒါလေးကိုကြည့်ပြီးတော့ order ဝင်လေလေးပဲဒါထွက်လေလေးပဲလို့ဒီလိုသိပြလိုက်တာဝင်လေကိုသတိထားကြည့်သတိထားကြည့်တာကတတိဝင်လေကိုစွတ်စွတ်ဆိုက်ဆိုက်ကြည့်နိုင်ရင်တခြားတစ်ပါးသောအာယုန်လေးစီကိုစိတ်မြောက်တော့ပဲနဲ့ဝင်လေထွက်လေကိုပဲစွတ်စွတ်ဆိုက်ဆိုက်ကြည့်လိုက်နိုင်ရင်အဲ့ဒါတမာရီဖြစ်တယ်တမာရီဆိုတာကအာယုန်တစ်ခုခုကိုစူးစူးဆိုင်ဆိုင်ကြည်နိုင်ခြင်းကိုတမာတိလို့ခေါ်တာပါအဲဒါကြောင့်မလို့ဝင်လေထွက်လေကိုနာသီပြားကနေစောင့်ကြည့်ပြီးတော့ဝင်လေဖြစ်တိုင်းသိမယ်ထွက်လေဖြစ်တိုင်းသိမယ်သိသိပေးနေတဲ့သိတယ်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 ဒါဆိုရင်တမာတိဖြစ်သွားတာပဲတခြားတခြားပုဂ္ဂိုလ်များကြတော့ယင်ကျိုင်းကနေဖန်းတာလည်းရှိတယ်ဝင်လေဝင်လာရင်အောင်ကလေးမောက်သွားတယ်
Pian chua dua ye ye hong gali pian jia dua re. Da li wo ji bi ro. O da wen li, da li ga tue li, wen li, tue li, wen li, tue li, wen li, tue li, di lu di bi ya. Ara li wo sa ji bi se wun di zane wen li li, wen la ra di on ju za me, tue li li, tue dua ra di on ju za me. Sure, so much a clean, a little bit of saji, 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 saji. A little low in the level of the Maria Rabbe. A little bit of Mogomajara, one bag of Saji Dale, she did, one bag of Saji Dale, she did. One bagali Pongla Rago, Jibido, Wendy, Wenare, one bagali Pingo Rago, Jibido, Twelly, Tweduare, Wendy, Twelly. วินลีถั่วลีวินลีถั่วลีอ๋อเลโกรอมไม่มีอ่ะผู้บ่เลยเนาะだใบแม้ผ่องเย็นเป็นจริงโหจี้พี่แล้วฐาริกะวินลีฐาริกะถั่วลีดิโลติยาล่ะอริโลติเป็นเนี่ยแหละถ้าตมารีรอยาตัวเราบาเปตมารียาบ่ฐาริกะบานิยากาฐาริกะหมดผู้นาติปากานิเป้จี้จี้ยินเจงกานิเป้จี้จี้วันไปกานิเป้จี้จี้นิยากาฐาริกะหมดผู้เลโกติโบฐาริกะ Anabana Saraga, Winley net, Tulipubiora. The D Saraga, Tugo, Tritaji, Lubiora. Rajamolo, Yogi Miaga, Penyagan is Saudi Genele, Chajaniaga Saudi, Allegiant Yadaniaga Saudi. The Jurijo Jara, Winley Tuliga, Giama, Saint Peter Lutinet. The Jurijo Yinjanga, Nijiama, Saint Peter Lutinet. တကယ်တော့ယောဂီမြတ်ကဝိုင်းပိုက်ကနေကြည်ရမှာဒါလည်းအစဉ်ပြေတယ်လို့ထင်တယ်ဘယ်လိုပဲဖြစ်ဖြစ်ကိစ္စမရှိပါဘူးဒါကတမာရိယကိုကြိုးစားနေတာဖြစ်တဲ့အတွက်ဘယ်နေရာကနေပဲကြည်ကြည်တမာရိယကိုဒါအဓိကပါဒီလိုလေးနားလည်ထားပါကောင်းပြီပရမပြောတာကအစဉ်တတိအစဉ်ဒုတိယတမာရိအစဉ်ပေါ့နော်တမာရိအစဉ် အဲ့ဒါတတိနဲ့တမာရီဆိုတာကလည်းပဲအမှန်ကတော့တိကျကြည့်တော့မဟုတ်ပါဘူးတတိအစဉ်နဲ့တတိထားကြည့်နေရင်ကနေပြီးတော့စိတ်ကလေးတည်ငြိမ်သွားရင်အဲ့ဒါတမာရီဖြစ်ပြီလို့ဒီလိုပြောလို့ရပါတယ်တမာရီဆိုတာစောစောကပြောသလိုပဲအာယုံတစ်ခုခုအဲ့ဒီအာယုံတစ်ခုတည်းကိုပဲမပြတ်တမ်းမလွတ်တမ်းစိုက်ကြည့်နိုင်ရင်အဲ့ဒါတမာရီခေါ်တာပဲ အဲ့ဒီလိုကြည့်ဖို့အတွက်အဲ့ဒီအာယုံကိုတတိထားကြည့်တာတတိထားကြည့်တာကတတိစေကတရားတော်မြောက်တော်ပဲနဲ့အဲ့ဒီအာယုံကိုပဲစွတ်စွတ်ဆက်ဆက်ကြည့်နေသွားတာကတမာရီဟုတ်ပြီတမာရီအစင်ရောက်သွားပြီဒါကိုတမာရီတည်ထောင်တယ်လို့ခေါ်တယ်အဲ့ဒီအချိန်ဝိပဿနာတော့မဖြစ်သေးပါဘူးဒါပေမဲ့စကလေးတော့ငြိမ်သက်သွားပြီပေါ့လေ စောစောကစိတ်တွေဟိုရောက်တိရောက်ရောက်နေတာတွေရှိချင်းရှိမယ်အခုဝင်လေထွက်လေလေးကိုကြည့်ပြီးတော့မျက်စိနဲ့မမြင်ရတော့လည်းပဲမျက်စိနဲ့မြင်ရတကယ်တော့မှန်ပြီးတော့ဝင်လေထွက်လေဝင်လေထွက်လေဝင်လေထွက်လေအဲ့ဒီလိုလေးကြည့်နေရင်စိတ်ကလေးကလည်းနုညံ့သွားတယ်ငြိမ်သက်သွားတယ်ကံလစိတ်တံမုဒုစိတ်တံ အနိဝရဏစိတ်တံပါဠိလိုရှိတယ်မြန်မာလိုပြန်လိုက်တော့စကလေးတွေနုညံ့သွားတယ်ပျော့ပြောင်းသွားတယ်ဝိပဿနာရှုဖို့ရန်အတွက်အစဉ်သင့်ဖြစ်သွားတယ်ဒါပြောတာပေါ့ကောင်းပြီအဲ့ဒီလိုအစဉ်သင့်ဖြစ်သွားတဲ့အချိန်ကျတော့ဘာလို့မလဲဝိပဿနာဖြစ်ဖို့အတွက်နောက်တစ်ဆင့်တက်အာယုံကိုကြည့် စေတမှာပေါ်လာတဲ့အာယုံကိုကြည့်စောစောတုန်းကတမာရီတည်ထောင်တုန်းကဘယ်အာယုံနဲ့တမာရီတည်ထောင်လာခဲ့တယ်လဲဝင်လေထွက်လေနဲ့တမာရီတည်ထောင်လာခဲ့တာအခုဘယ်အာယုံကိုကြည့်ရမှာလဲဝင်လေထွက်လေကိုကြည့်လိုက်ရတယ်တခြားတခြားသောအာယုံကိုကြည့်လဲရပါတယ်ပြစမရှိဘူးအဲတခုရှိတာက ဒီနေရာမှာတော့တည်တည်ချာချာမှတ်စီခြင်းတယ်။တမာရီဖြစ်အောင်ကြီးတဲ့အစဉ်ကတော့
Pinya ayo ne lebe, tamari pshe aujilu ya bade. Brahma ayo ne lebe, tamari pshe aujilu ya bade. Vipadana se, ya ondoro me soyendo, pinya ayo ne ma yaro, brahma ayo ne ma yare. Dalido kwa chaje shita kore, no? Pyambyo vame. Tadi itu temari itu sudah temari macam ni. Tadi si magaro, tadi ya tadi thami yang lop, temari ya yang lop, si dek dek, pinya ayam ne lebe, temari di thaulu ya le, prama ayam ne lebe, temari di thaulu ya le. Wibadana asingu dalam isuyen do. Pinya ayone, tamar wibadana shulu mayam. Parama ayongu ma wibadana shulu ya. Dilo kwa chaje shibare, taligu mamibare. Kami rabin legu kwajila. Pinya la, parama la srago didecha jadri dhaji. Jero, lero, mejiro, miro sraga daga pinya. Terus masih dia jatuh bori ka, perempat hari lu kuar. Umur masuk jauh tu, miji soi miji jika misi sengaji juga pinya. Hari misi sengaji tu ramah masih dia jatuh bori juga perempat. Jatuh bori juga perempat. Jisoi ni di dalam bagri jika pinya. Hari ye masih dia jatuh bori juga perempat. Misi orang ini dulu be, bagi misi ka, tau lawan ni de misi ka, pinya. Hari misi masih de, dah boleh juga, perma. Lepas orang ini dah bagi lega pinya. Hari le masih de, dah boleh juga, perma suruh. Tamari di tahun orang ada, wanita lainnya tamari di tahun ada, pinya siapa miawa. Lego jibira wenli, twelli, wenli, twelli, dilo jira ku. Arilo jira adro, le sore, pinya ku jibira, tamari di taun adhibya bhabhe. Vimadana bhi aushura me soye, ari lego jilo ro miya. Lego le dai jilo miya. Lego le dai nalelo miya. Ari lima sihir jadah boleh dikucima, wibadana. Pada lima sihir jadah boleh dikunale anjuda ya me, erama wibadana. Pada ara lima badar disiro, lima liye dalam sihiru. Acha acha do, miji masih ada datulah sihirabe, si masih ada datulah sihirabe, mi masih ada datulah sihirabe. Aram yeji ye, ye ye, li ye, mi ye, mi ye li mi daji li ba, mi ye li mi, mi sobi me, mi da, ye da, li da, mi da, li gulung si. Ye sralle, ye da, mi da, li da, mi da, li gulung si. Mi malebe, ye da, mi da, mi da, li da, li gulung si. Lima lewe, Tony Rizabe, Yida, Mida, Lida, Mida, Legulo, Shi. Di Leguga, Peniyama Mesu Alo, Anyi Miya Shi. Tenshara ne, Matenshara ve, Kuala, Shiro, Shijara Jaga. Rajamolo, Legu Jilo, Leye Da, Tamyura Ve, Duya Malalo, Dilo Matene. Miji Ma Duya Nija, Tamyura Ve, Lira Ma Shira. Ye madwe nija damyuri le lirema shira. Mi madwe nija damyuri le lirema shira. So jamadu, legali shudu na jay. Pakri ligara pinya po, li po, no? Pinya po. Dadwari liga, ari legali go shudu na jay kama, legali ga to wena. To the body shira, to the body shira. Wenarongga tu, wenarai piatu tu, tuh tuh tuh, pagut tu, nadi biasa ye, nadi biasa itu tuh, no? Jinjai soalnya jinjai ni itu tuh bilai dah, jin anggulih mau, kagali sam,
ကိုခန္ဓာမမမမဖြစ်သွားတယ်ဒါလေးကတွန့်ပေးလိုက်တာဝမ်းမဲ့ဆိုရင်ဝမ်းပကလေးဖောင်းလာတယ်ဘလူကတွန့်ပေးလေးကတွန့်ပေးလိုက်တာတွန့်အားလေးရှိတယ်တွန့်သဘောလေးဆိုရင်ဒါလေးရဲ့သဘောတွန့်တယ်ဆိုတာလေတွန့်လို့ရလောက်တဲ့အနေအထားမှာခက်ထံမာကြောတဲ့ဓာတ်သဘောလေးရှိတယ်အဲ့ဒီခက်ထမှာကြောတဲ့ဓာတ်သဘောလေးသည်မြေကြီးမှာတွေးလေတွေးတာရှိတဲ့ပထဝီဓာတ်တွန်သဘောလေးကလေးမှာရှိတဲ့ဓာတ်လေးမှာအများအပြားရှိတဲ့ဓာတ်မာကြောတဲ့သဘောလေးပျော်ပြောင်းတဲ့သဘောလေးကမြေကြီးမှာရှိတဲ့ဓာတ်တကယ်တကအတ္တကလေးရှုတာပြင်းပြင်းရှုလိုက်ရင်ဓာတ်တွန်းသွားပြင်းပြင်းရှုလိုက်တော့ထိခိုက်မှုတွေကပြစ်ထန်သွားတယ်။မာကြောတဲ့သဘော။ဖြည်းဖြည်းလေးရှုလိုက်တော့ထိခိုက်မှုလေးကညော့သွားတယ်။ပျော့ပြောင်းတဲ့သဘော။ပျော့ပြောင်းတဲ့သဘော၊မာကြောတဲ့သဘောသည်ပထဝီဓာတ်။တွန်းသဘော၊ထိုးသဘောသည်ဝါယောဓာတ်၊လေဓာတ်။ဟောဒီလိုခွဲလို့ရပါတယ်။နောက်တစ်ခါကျတော့ရေဓာတ်ဆိုတာလည်းရှိတယ်။ရေဓာတ်ဆိုတာကယူစီးတဲ့သဘောရှိတယ်၊ဖွဲ့စည်းတဲ့သဘောရှိတယ်။အဲဒီယူစီးတဲ့သဘော၊ဖွဲ့စည်းတဲ့သဘောကတော့သိဖို့ရမလွယ်ပါဘူးတဲ့။စေကုနဲ့ပဲမှန်းကြည့်လို့ပဲရတယ်ကာယကြည်ဓာတ်မနိမူနာပြလို့မရဘူးဒါကြောင့်သူ့ကိုယ်တော့ချန်ထားလိုက်နရကမိဓာတ်မိဆိုတာပါလေပူသဘောဤသဘောသည်မိရဲ့တန်တမာရှိတဲ့ဓာတ်အမြင်မှားကလေကလေးဝင်လာတဲ့အခါကျတော့ဘာဖြစ်တော့လေအေးလေးဝင်လာတယ်ဟောနာသီးပြားလေးနားမှာအေးကနေအတွေ့အထိကလေးသတိထားမိတယ်လေကလေးပြန်ထွက်လာတဲ့အခါကျတော့ byte ထဲကလေကလေးကအပြင်ကိုထုတ်လိုက်တော့ပူနွေးတဲ့နွေးတဲ့သဘောလေးပါလာ။နွေးကနေခံစားရတာ။ဒါလေးကသတိထားခြင်းမသိတာပါ။တာမန်တော့မသိပါဘူး။အဲတော့အပြင်ဘက်ကလေဝင်လာတဲ့အခါမှာအေးသဘောလေးတွေ့လိုက်တယ်။အတွင်းကလေပြန်ထွက်သွားတဲ့အခါမှာနွေးသဘောလေးတွေ့လိုက်တယ်။အေးသဘောနွေးသဘောအေးသဘောနွေးသဘောအဲ့ဒါကမိမာရှိတဲ့ဓာတ်တွန်းသဘောထိုးသဘောကလေမာရှိတဲ့ဓာတ်အများအဖြစ်ပေါ့နော်အများအဖြစ်လေမာရှိတဲ့ဓာတ်ပျော့သဘောမာသဘောတွန်းအားလေးပြင်းရင်မာသဘောလို့သတ်မှတ်တယ်တွန်းအားလေးယော့ရင်ပျော့သဘောလို့သတ်မှတ်တယ်အဲ့ဒါကပထဝီမြေကြီးမှာရှိလေရှိတာရှိတဲ့ဓာတ်အဘဝတ္တတွေလည်းရှိပါသေးတယ်မထင်ရှားတော့တာထည့်ပြောလို့မဖြစ်တာအလုံးပေါင်းလိုက်တော့လေထဲမှာမာသဘောပျော်သဘောလေးလည်းရှိတယ်ယူစီးတဲ့သဘောဖွဲ့စည်းတဲ့သဘောလေးလည်းရှိတယ်ပူသဘောအေးသဘောနွေးသဘောအေးသဘောဒါလေးလည်းရှိတယ်တွန်းသဘောထိုးသဘောဒါလေးလည်းရှိတယ်အဲ့ဒါလေးတွေကဗာလေးတွေတော့ဒါလေးတွေကတတ်တယ်တတ်အဲ့တော့လေကလေးဝင်လာတဲ့အခါမှာအဲ့ဒီဓာတ်လေးမျိုးတော့မှာဖြစ်နေတာတော့ဓာတ်လေးမျိုးပဲဒါပေမဲ့အဲတခုခုထင်ရှားတယ်လေးခုလုံးတော့သတိထားမိခြင်းမှာသတိထားမိလိမ့်မယ်ပြန်ထွက်သွားရင်လည်းဒီလေးမျိုးတော့မှာတခုခုထင်ရှားတယ်ဖြစ်တာတော့လေးမျိုးပဲဒါပေမဲ့ထင်ရှားတာကတော့တစ်မျိုးနှစ်မျိုးထင်ရှားတယ်ပေါ့အဲ့ဒါလေးကိုကြည့်ပြီးတော့ဩဓာတ်ဘောလေးပဲဓာတ်ဘောလေးတွေဖြစ်တယ်ဝင်လေတဲ့မှာတသဘောလေးတွေဖြစ်တယ်ထွက်လေမှာတသဘောလေးတွေဖြစ်တယ်ဝင်လေမှာဖြစ်တဲ့တသဘောသည်ထွက်လေအထိမနေဘူးထွက်လေမှာဖြစ်တဲ့တသဘောသည်ဝင်လေဝင်သည်အထိမနေဘူးတသဘောလေးတွေဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်တသဘောကိုမြင်မှဝိပဿနာဖြစ်တယ်ပဂရိလေကိုကြည့်ပြီးတော့ရှုနေရင်ဝိပဿနာမဖြစ်ဘူးအဲ့ဒါကြောင့်မလို့ဝင်လေလေဝင်နေပြတ်သွားပြီထွက်လေလေထွက်တဲ့ပြတ်သွားပြီဝင်လေလေဝင်နေပြတ်သွားပြီထွက်လေလေထွက်တဲ့ပြတ်သွားပြီအဲ့ဒီလိုမျိုးလေကိုကြည့်ပြီးတော့ဖြစ်ပြက်ရှုရင်ဝိပဿနာမဖြစ်ဘူး။ဘာဖြစ်လို့တော့လေသည်ဓာတ်သဘောမဟုတ်ဘူးပညာဖြစ်နေတယ်။ ਪਰ မတ်ဆိုတဲ့ဓာတ်သဘောရဲ့ဖြစ်ပြက်ကိုရှုနိုင်မှဝိပဿနာဖြစ်တယ်။ဒါကြောင့်မလို့နွေသဘောလေးဖြစ်တယ်အေးသဘောလေးဖြစ်တယ်အေးသဘောပြောက်လို့နွေသဘောပေါ်တယ်နွေသဘောပြောက်လို့အေးသဘောပေါ်တယ်အ
ဤသဘောလေးပြောက်၊ဤသဘောလေးဖြစ်၊ဤသဘောလေးပြောက်၊ဤသဘောလေးဖြစ်အဲဒီလိုလေးတွန်းနေဆိုရင်လည်းတွန်းနေထိုးတယ်ဝင်လေးလေးဝင်တော့ကတွန်းသဘောလေးဖြစ်တယ်ပြန်ထွက်တော့ထိုးသဘောလေးဖြစ်တယ်တွန်းနေထိုးတယ်တွန်းနေထိုးတယ်တွန်းနေထိုးတယ်တွန်းတဲ့သဘောထိုးတိုက်တဲ့သဘောဒါလေးပေါ့အဲ့ဒီဒါသဘောလေးကိုကြည့်ရင် ဒါတပရမတ်ကိုကြည့်နိုင်တဲ့အတွက်ဝိပဿနာဖြစ်တယ်ပညာကိုကြည့်လို့ဝိပဿနာမဖြစ်ဘူးပရမတ်ကိုကြည့်မှဝိပဿနာဖြစ်တယ်ဒါလေးကိုကြည့်ပြီးတော့ဝိပဿနာရှုနေတာပေါ့အဲ့ဒီတွန်းသဘောတွန်းသဘောလေးမှာတွန်းအားလေးပြော့ရင်ပြော့သဘောပေါ့တွန်းအားလေးပြင်းရင်မာသဘောပေါ့မာသဘောပြော့သဘောမာသဘောပြော့သဘောမာသဘောလေးပြက် ပြောသဘောလေးအစာထို့သူကလည်းပြက်မာသဘောနဲ့အစာထို့သူကလည်းပြက်ပြောသဘောနဲ့အစာထို့သူကလည်းပြက်မာသဘောနဲ့အစာထို့တကူပြက်တကူအသက်ပေါ်တကူပြက်တကူအသက်ပေါ်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ဘယ်လိုတွေတော့တတ်သဘောတွေတတ်သဘောတွေရဲ့ဖြစ်ပျက်ကိုမြင်အောင်ကြည့်နိုင်ရင်အဲ့ဒါဝိပဿနာပဲ အဲ့ဒီလိုလေငြိမ်းပြီးတော့စိတ်ဝင်စားနေကြည့်ပြီးစိတ်ဝင်စားနေတာကတတိပဋ္ဌာန်စိတ်ဝင်စားနေတာကတတိပဋ္ဌာန်အဲ့ဒီအာယုံကလေးတွေကိုဆွတ်ဆွတ်ဆိုက်ဆိုက်ကြည့်နေနိုင်တာကတမာတိအခုပြောနေတာကရုပ်သဘောပဲရှိသေးတယ်နာမ်သဘော မပါသေးဘူးနံသဘောကဘုန်းကြီးတို့ပရိသတ်တွေလွဲပါတယ်မှတ်လို့လွဲပါတယ်အဲ့ဒီတိုးသဘောတွန်းသဘောမာသဘောပျော့သဘောဤသဘောနှွေးသဘောကလေးတွေဘလောက်ပဲရှိရှိနံတရားမရှိရင်သူတို့ကမသိဘူးအေးဒါကိုအေးမှန်သိရင်သိတာသည်နံနှွေးဒါကိုနှွေးမှန်သိတာနဲ့သိတာသည်နံအဲ့ဒါကြောင့်မလို့ဤသဘောကယုတ် တိရာကနံနှွေသဘောကယုတ်တိရာကနံပူသဘောကယုတ်တိသဘောကနံအေသဘောကယုတ်တိသဘောကနံမာသဘောကယုတ်တိသဘောကနံပျော့သဘောကယုတ်တိတဲ့သဘောလေးကနံတိုးသဘောလေးကယုတ်တိတဲ့သဘောလေးကနံတွန်းသဘောလေးကယုတ်တိတဲ့သဘောလေးကနံယုတ်ရဲ့နံရဲ့ယုတ်ရဲ့နံရဲ့ ယုတ်ရဲ့နံရဲ့လို့နှစ်မျိုးပြောနေပြီမဲ့လို့ဘုန်းကြီးတို့ပရိသတ်တွေကခြုံကြည့်လိုက်တဲ့အခါကျတော့ယုတ်ကောနံကောနှစ်မျိုးလုံးတပြိုင်နဲ့တွေ့သွားတယ်။သေးချာစီကြည့်နေကြမလို့ဘူးတပြိုင်နဲ့ကိုတွေ့တော့ယုတ်ကောနံကောကိုတပြိုင်နဲ့တွေ့တယ်။အဲ့ဒီလိုတွေ့အောင်လဲအလေးကျင့်လုပ်ပေးထား။အဲ့ဒီလိုမဟာဘုလေးပါးရဲ့တတ်သဘောလေးမျိုးဖြစ်လာတဲ့အခါကျတော့ အဲ့ဒီတတ်သဘောလေးမျိုးတည်းမှာခုနမာတာတွေပြော့တာတွေတင့်တာတွေအဲ့ဒါတွေကိုခြေခံပြီးတော့မှာဘာဖြစ်လာလဲထိုင်တာကြာလာတဲ့အခါကျတော့နာလာတယ်ကျင်လာတယ်ကြိုက်လာတယ်တောင်းလာတယ်တင်းလာတယ်ထုံလာတယ်ဒါတွေဖြစ်လာဒါတွေကလည်းခုနပရိဝိဒါကိုခြေခံပြီးတော့ဖြစ်တာမို့လို့ပရိဝိဒါလို့ပဲဒီလိုပဲနာမည်ပေးပါတယ်နာတဲ့သဘောလေးဖြစ်တယ် ပရိဝိဒ်သိတယ်နန္တရာကျင်တယ်သိတယ်ကျင်တာကယုတ်သိတာကနံကြိုက်တယ်သိတယ်ကြိုက်တာကယုတ်သိတာကနံပူတယ်သိတယ်ပူတာကယုတ်သိတာကနံအေးတယ်သိတယ်အေးတာကယုတ်သိတာကနံထုံတယ်သိတယ်ထုံတာကယုတ်သိတာကနံ ဟောတစ်ဖက်ကယုတ်တရားကလည်းပဲတမျိုးတည်းဖြစ်နေတာလားတမျိုးတည်းမဟုတ်ဘူးအမျိုးမျိုးပြောင်းနန္ဒလေးတိုးနာလာလိုက်ယော့သွားလိုက်တိုးလာလိုက်ယော့သွားလိုက်တိုးလာလိုက်ယော့သွားလိုက်နန္ဒရာကနေပြီးတော့ကြိုက်တဲ့ဘက်သူ့ပြောင်းသွားလိုက်နာရာချင်းတူတူတော့မှပူပြီးတော့နာတယ်ထုံပြီးတော့နာတယ်ကြိုက်ပြီးတော့နာတယ်ကျင်ပြီးတော့နာတယ်ဟောနာပေါ်နာနီလေးတွေတခုနဲ့တခုမတူဘူး ပြောင်းပြောင်းအဲ့ဒီပြောင်းပြောင်းနေခြင်းသည်ပြင်ရင်တခုပြက်လို့တခုစားထိုးပြီးတော့ဖြစ်တဲ့သဘောပါပဲ
Arago, Pipia, the little court. Rajamolo Nara, the Wally Polaye, Tamabi, Gino, Hangana, Rajagana, Repo, Tazayan, Mare. I go to the Wago, the Chaja, Sight Beedle, Chile, Kajara. Nare Srangamoku Nare Niamalang Amishi Tami Narari thing up by the lang, up by Namoku. Not below Tada lang, not below Tada la Moku. Not below Tada Moda, Nana Mabata Pu. Rido Zoye, Nara the body thing, Amoku, Gauza Moku, Nana Massan. Nana Mabata Yagri the Kuwe, or to do the Wobbolaiba. But a ma. Not at the body, the yoke, the body gun, a little bob. Dudia, a rio, the arena, anything, Amo, Bungaus, and Bungan, and Bessambu, a little bob. Nessim. But a mother singer, Nara Jenaga, Dakera, yoke, the Godi Daga, na. Theatre the body, na. Theatre. ติเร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 ติเ
က်ကနေဆုခိုင်းပြီးတော့ရှုစေခြင်းတာပါအဲ့တော့နာရဏရဏရဏသရကဘုရားကဖြစ်တာတော့ရုပ်ဘက်ကဖြစ်တယ်သိတယ်သိတယ်သိတယ်သရကဘယ်ဘက်ကဖြစ်တာတော့နာဘက်ကဖြစ်တယ်ရုပ်ဘက်ကနာတယ်နာဘက်ကသိတယ်အဲ့တော့နာရသဘောလေးကိုစိုက်ကြည့်ရင်ရုပ်တွေဖြစ်နေတယ်ရုပ်တွေဖြစ်နေတယ်ရုပ်တွေဖြစ်နေတယ်တိတဲ့သဘောလေးဘက်ကိုစိုက်ကြည့်ရင်နန္တရားတွေဖြစ်နေတယ်နန္တရားတွေဖြစ်နေတယ်နန္တရားတွေဖြစ်နေတယ်ဒါငါမဟုတ်ဘူးငါအစားမဟုတ်ဘူးငါလည်းမဆိုင်ဘူးငါဖြစ်တာမဟုတ်ဘူးငါမှဖြစ်တာမဟုတ်ဘူးငါဖြစ်တာလည်းမဟုတ်ဘူးငါမှဖြစ်တာလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးငါလည်းမဆိုင်ဘူးဘာတွေဖြစ်နေတာတော့ဓာတ်သဘောတွေဖြစ်တယ်ရုပ်ဘက်ကလည်းဓာတ်သဘောနာမ်ဘက်ကလည်းဓာတ်သဘောဓာတ်သဘောတွေပဲဖြစ်နေတာဓာတ်သဘောတွေဖြစ်နေတာနာရဲနာရဲနာရဲတိတယ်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 နာရဲသိတယ်ကျင်တယ်သိတယ်ကြိုက်တယ်သိတယ်ပူတယ်သိတယ်အေးတယ်သိတယ်ထုံတယ်သိတယ်နာရကျင်တာကြိုက်တာခဲတာကယုတ်သိတာကနာအဲ့ဒီနာနဲ့မှဝေဒနာတို့သိညာတို့သင်္ခါရတို့ဒါတွေလည်းပါတာပေါ့လေဒါပေမဲ့သိတဲ့သဘောကိုပဲခြုံပြီးတော့နန္တရားပါပဲလို့အဲ့ဒီလိုလေအတိမတ်ပြုလိုက်ရင်လည်းလုံလောက်ပါတယ်အရလိုလေရှုပေးလိုက်တော့နာန်ကိုလည်းတွေ့ယုတ်ကိုလည်းတွေ့နာန်ကိုလည်းတွေ့ယုတ်ကိုလည်းတွေ့ယုတ်နာန်နှစ်ခုကိုညံတစ်ခုနဲ့ကြည်ဟောဒီတော့ဆိုတော့ညံဆိုတာပါလာပြီစကလုံးတစ်လုံးတိုးလာတော့စောစောကတတိယတမာတိအခုညံဆိုတာပါလာပြီညံဆိုတာကပညာတတိဖြစ်တဲ့တမာတိဖြစ်တဲ့ပညာဖြစ်တယ်တတိနဲ့သမารိကတော့စောစောကတည်းကဒါသတိထားမိကတည်းကတတိနဲ့သမารိကတော့ဖြစ်နေပြီသားပေါ့လေနော်ပညာကပဲအချိန်မှဖြစ်တော့ဟောဒါတွေကပုဂ္ဂိုလ်တ attva မဟုတ်ဘူးဒါယုံနာနေပါပဲလို့သဘောပေါက်တဲ့အချိန်မှပညာဖြစ်တယ်ဒီလိုလေးမှတ်လိုက်ပါသဘောပေါက်တာကိုပညာလို့ခေါ်တယ်ဇာမနာဝါရှိလို့သိတာဒါလည်းပညာမဟုတ်ဘူးသိညာသိတွေးပြီးတော့သိတာဒါလည်းပညာသိပဲတကယ်ကိုသဘောပေါက်ပြီးတော့သိတဲ့အဓိကမှပညာသိဘာကိုကြည့်ပြီးသဘောပေါက်ရမှာလဲအဲ့ဒီရုပ်တွေနာမ်တွေဖြစ်နေတာလေးကိုကြည့်ပြီးတော့သဘောပေါက်အဲ့တော့သဘောပေါက်ဖို့အတွက်ဘယ်လောက်ကြာကြာကြည့်ရမှာတော့ကျင့်ဖြန့်များစွာကြည့်ရမှာပဲဒီချိန်နဲ့ကြည့်လို့တော့မရဘူးဒီချိန်နဲ့ကြည့်လို့တော့သဘောမပေါက်ဘူးကျင့်ဖြန့်များစွာကြည့်ပြရမယ်ဒါကိုပဲဒီတစ်မျိုးတည်းကိုပဲထပ်တလဲလဲကြည့်ပြရမယ်
ဖြစ်နိုင်ရပေါင်းများစွာနိုင်ပေါင်းများစွာကြည်ပြအလေးခြင်းလုပ်ပြီးတော့ကြာကြာကြီးကြည်ပြခြင်းချင်းချင်းနဲ့မှာဘာဖြစ်လာတော့သဘောပေါက်လာသဘောပေါက်လာမှပညာလို့ခေါ်တယ်သဘောပေါက်မှုရှိမှပညာသဘောပေါက်မှုမရှိရင်ပညာမဖြစ်ဘူးအဲဒါကြောင့်သဘောပေါက်ကြည့်ရတယ်သဘောပေါက်တယ်ဆိုတာကလည်းပဲကြာဘူးနာဝါနဲ့သဘောပေါက်နေလို့မရဘူးတကယ်ကို ကြည့်ရင်ကြည့်ရင်အာဟုတ်သားပဲဟုတ်သားပဲဟုတ်သားပဲဒီနေရာမှာငါဆိုတာမရှိဘူးငါလည်းမဟုတ်ဘူးငါလည်းမဆိုင်ဘူးဒါရုပ်တွေဖြစ်နေတာပဲဒါနာနေဖြစ်နေတာပဲအဲ့ဒီလိုကိုသဘောပေါက်နေမှာအဲ့ဒါမှညံလို့ခေါ်တယ်အဲ့ဒီလိုဖြစ်ဖို့အတွက်စိတ်တရားတစ်ပါးမရောက်ပါစေနဲ့ဟိုဒီစိတ်မရောက်ပါစေနဲ့တကယ်လို့ကြည့်လို့အဆင်ပြေလားမပြေဘူးဆိုရင်တော့ နောက်ပြန်ဆုံးဝင်လေထွက်လေပြန်ကြည့်ပေါ့ဝင်လေထွက်လေဆိုတာကအရှင်ယူတဲ့သဘောအခုနပြောတဲ့လေးတွေမြားတွေပြစ်တဲ့အခါမှာချိန်ပြီးတော့မှပြစ်ရတယ်လို့အဲ့ဒီလိုပဲဝိပဿနာရှုတဲ့ပုဂ္ဂိုလ်ကလည်းပဲတမာတိတည်ထောင်ပြီးတော့မှတမာတိလေးရလာမှစကတိတည်ငြိမ်လာမှရှုရမယ်ယုံနာအရှုကံတရားကိုရှုလို့အစဉ်ပြေတယ်တမာတိမရှိဘဲနဲ့သွားကြည့်မယ်ဆိုရင်တော့ပညာပဲတွေ့နေမှာပဲ ပညာကြည့်ကြည့်ပြီးတော့အနေစာအနေစာအနေစာဖြစ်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 နဲ့လောက်နေလို့မရဘူးပညာရဲ့ဖြစ်ဖြစ်ဟာဝိပဿနာမဟုတ်ဘူးပညာရဲ့ဖြစ်ဖြစ်ကိုမြင်ခြင်းတွေဝိပဿနာမဟုတ်ဘူးပရမရဲ့ဖြစ်ဖြစ်ကိုမြင်မှဝိပဿနာပရမရဲ့ဖြစ်ဖြစ်ကိုမြင်တာတော့မှပုဂ္ဂိုလ်တရားငါဆိုတဲ့ဆွဲလေးရှိနေသေးရင်အထက်ညာမရောက်ဘူးပုဂ္ဂိုလ်တရားငါဆိုတဲ့ဆွဲကင်းင်းနဲ့ ငါမဘုံငါအစဘုံငါနဲ့မဆိုင်မှုဒါယုံနာဓမ္မသဘာဝတရားတွေဖြစ်ပြီးတော့ပြတ်နေတာပဲဖြစ်တာကဒဲတဲ့မှာလဲငါမပါဘူးပြတ်တဲ့ထဲမှာလဲငါမပါဘူးဖြစ်တာကလဲယုံနာပြတ်တာကလဲယုံနာဖြစ်တာကလဲယုံနာပြတ်တာကလဲယုံနာယုံနာသလားဘယ်သူတွေတော့သဘောတရားကလေးတွေဒါသဘောလေးတွေဒါသဘောလေးတွေဖြစ်ဒါသဘောလေးတွေပြတ်ဒါသဘောလေးတွေဖြစ်ဒါသဘောလေးတွေပြတ် ပုဂ္ဂိုလ်တရားဝင်မရှိဘူးအတုံးခက်လည်းမရှိဘူးအဆိုင်ခက်လည်းမရှိဘူးအရာဝတ္ထုလည်းမရှိဘူးပုံမှန်တရားလည်းမရှိဘူးဘာပဲရှိဒါသဘောလေးပဲရှိအဲ့ဒါမှပရမတ်အစစ်ဓာတ်အနှစ်ကိုမြင်တယ်လို့ဒီလိုခေါ်အရင်နေရာမှာပုံမှန်တရားလေးနဲ့တွဲမြင်နေခဲ့သည်ရှိသောမှားတယ်အာယုန်ဘက်တွေပေါင်ရစ်တွေနဲ့တွဲမြင်နေခဲ့သည်ရှိသောမှားတယ် ပုဂ္ဂိုလ်တရားငါဆိုတဲ့အမြင်ကလေးပါနေခဲ့သည်ရှိသောမှားတယ်မှားတယ်မှားတယ်ဒါပါလေဒိဋ္ဌိဖြစ်ဒိဋ္ဌိဖြစ်သွားပြီတက္ကရာဒိဋ္ဌိဖြစ်သွားပြီအဲဒါကြောင့်မလို့အမှားဆိုတဲ့တက္ကရာဒိဋ္ဌိမပါအောင်ကြိုတင်ပြီးတော့ဝိပဿနာမရှုခင်ကတည်းကဒီအမြင်မျိုးကိုဖယ်ရှားပြီးတော့အမှန်ဆိုတဲ့တရားကိုသိအောင်ကြိုးစားလာခဲ့ရတာ အဲ့ဒီတော့အမှန်ကဘယ်လိုလဲယုံနဲ့နံဖြစ်ပြီးတော့ပြတ်တယ်ဖြစ်ပြတ်ဒုက္ခသစ္စာအဲ့ဒါကအမှန်တရားအဲ့ဒီလိုကြည့်အဲ့ဒီလိုကြည့်ရင်ကြည်ရင်းနဲ့ဘာဖြစ်လာလဲဖြစ်ပြတ်ကိုမြင်လာတယ်ဖြစ်ပြတ်မြင်တဲ့သဘောပါပြောတာလဲအနိစ္စကိုမြင်တာအနိစ္စကိုမြင်တာမမြဲဘူးဆိုတာကိုမြင်တာအဲ့ဒါဖြစ်ပြတ်ဆိုတဲ့စကားနဲ့အနိစ္စဆိုတဲ့စကားဟာ စကလုံးချင်းတော့မတူဘူးအနိစ္စဆိုတဲ့စကလုံးကိုပြတ်တယ်လို့ဘာသာမပြန်ဘူးမမြဲဘူးလို့ပဲဘာသာပြန်တယ်မမြဲဘူးမမြဲဘူးမမြဲဘူးပြတ်သွားတာလို့ဘာသာမပြန်ဘူးနော်မမြဲဘူးလို့ပဲဘာသာပြန်တယ်အဲ့တော့နာရသဘောလေးပေါ်လာတယ်နာရလေးပျောက်သွားပြီလားမပျောက်သေးဘူးလားပျောက်တာမပျောက်တာအဓိကမဟုတ်ဘူး နာရသဘောလေးဒီမမြဲဘူးဒီလိုသိဖို့လိုတယ်အဲ့ဒါဆိုရင်အနိစ္စမြင်တယ်နာရာကြီးပြတ်သွားမှနာရာကြီးပျောက်သွားမှအနိစ္စလို့သဘောပေါ်ရမှာမဟုတ်ဘူးနာရာကြီးပျောက်မသွားပေမဲ့နာရာနာရတဲ့သဘောတရားကြီးပြတ်မသွားပေမဲ့အဲ့ဒီနာရာသဘောတရားအတိုင်းကိုပဲကြည့်နေရင်းနဲ့ တော်သားနဲ့မဟုတ်ဘူးအမျိုးမျိုးပြောင်းနေတယ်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 ။ဒါရကနေကျင်ကျင်ရကနေကဲကဲရကနေပူစသည်ဖြင့်
အဲ့ဒီလိုမျိုးမျိုးပြောင်းနေတာကိုကြည့်ရင်ပါပြောင်းနေတာကိုသဘောပေါက်ရင်သဘောပေါက်တဲ့နေ့တပိုင်းနဲ့စိတ်ထဲမှာဘယ်လိုနားလဲရသလဲတခုပြက်လို့တခုအစားထိုးတာနည်းနည်းလေးတိုးနာလာတာလည်းပဲတခုပြက်လို့တခုအစားထိုးတာပဲညော့သွားတာလည်းပဲတခုပြက်လို့တခုအစားထိုးတာပြက်တယ်အစားထိုးတယ်ပြက်တယ်နောက်တစ်ခုအစားထိုးတယ်ပြက်တယ်နောက်တစ်ခုအစားထိုးတယ်ပရမတ္ထကူပြတ်တဲ့နရကူစာထုတ်ဖြစ်တယ်ပရမတ္ထကူသူလည်းပြတ်တဲ့နရကူစာထုတ်ဖြစ်တယ်သူလည်းပြတ်တဲ့နရကူစာထုတ်ဖြစ်တယ်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်မမြဲတာကိုတွေ့ရင်ဖြစ်ပြက်ကိုတွေ့တယ်လို့ဒီလိုခေါ်ပါတယ်အဲ့ဒီတော့ဘုန်းကြီးတို့ယောဂီများစဉ်းစားကြည့်ပါတရားရှုနေရင်လည်းနာရာကျင်နာကြိုက်တာခဲ့တာတွေတွေ့နေတဲ့ယောဂီပုဂ္ဂိုလ်သည်ဒီနာရာကျင်နာကြိုက်တာခဲ့တာကြီးပြောင်းအောင်ရှုနေရသလားပြောက်ခြင်းလည်းပြောက်ပါမပြောက်ခြင်းလည်းမပြောက်ဘူးဒီသဘာဝသည်ငါမဟုတ်ဘူးငါမပိုင်ဘူးအတ္တမဟုတ်ဘူးအနတ္တပြောက်ခြင်းမပြောက်ခြင်းသည်ငါနဲ့မဆိုင်ဘူးအဲ့တော့ဘုန်းကြီးတို့ကအဲ့ဒီလိုဝိပဿနာရှုနေတဲ့အချိန်မှာအဲ့ဒီနာတဲ့ကျင်တဲ့ခိုက်တဲ့ခဲတဲ့သဘောတွေကိုပြောက်ပါလိမ့်မယ်လို့အာမမခံနိုင်ဘူးပြောက်ခြင်းလည်းပြောက်မယ်မပြောက်ခြင်းလည်းမပြောက်ဘူးပြောက်ခြင်းမပြောက်ခြင်းကအဓိကမဟုတ်ဘူးဘာကအဓိကလဲဆိုရင်အဲ့ဒီနာရာကျင်နာခိုက်တာခဲ့တာတွေဟာဘာတွေတော့ဘသူတွေတော့ဒီလိုသိဖို့လိုတယ်အခုသိပြီလေနာရာကျင်နာခိုက်တာခဲ့တာတွေကရုပ်တွေဖောက်ပြန်လာပရိဝိဒတ်ပူတဲ့သဘောပါတယ်အေးတဲ့သဘောပါတယ်ဒီဇောတ္တယောစီတဲ့သဘောဖွဲ့စည်းတဲ့သဘောပါတယ်အဘောတ္တတွန်းသဘောလေးတွေထိုးသဘောလေးတွေရွေရှားတဲ့သဘောလေးတွေငြိမ့်သက်တဲ့သဘောလေးတွေပါတယ်ဝါယောတ္တဩတ္တနာရသဘောတရားထဲမှာယုတ်တ္တတွေပါတယ်ယုတ်တ္တတွေပါတယ်လို့နန္တတ်တွေကမပါဘူးလားနန္တတ်တွေလည်းပါတာပဲသိတယ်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 သိတာကစိတ်ဝိညာဉ်နဲ့ခန္ဓာကိုကြိုက်တာလေးတွေ့ရင်ကောင်းတယ်လို့ခံစားမယ်မကြိုက်တာလေးတွေ့ရင်မကောင်းဘူးလို့ခံစားမယ်ကောင်းတယ်လို့ခံစားရင်ဒုက္ခဝေဒနာမကောင်းဘူးလို့ခံစားရင်ဒုက္ခဝေဒနာအမှုမဲ့မှတ်မဲ့သဘောထားရင်ဥပေက္ခဝေဒနာအရိလိုခံစားမှု၃မျိုးနဲ့ခံစားပြေးလိုက်ခြင်းကိုဝေဒနာလို့ခေါ်တယ်အဲ့တော့သိတယ်သိတယ်သိတာကစိတ်ကောင်းတယ်မကောင်းဘူးလို့သဘောထားတာကဝေဒနာအဲ့ဒီကောင်းတယ်မကောင်းဘူးဆိုတဲ့နေရာမှာလည်းပဲအရင်တုန်းကကိုကမှတ်ထားဘူးတော့ကောင်းတယ်မကောင်းဘူးလို့လွယ်လွယ်နဲ့ဆုံးဖြတ်လို့ရတာပေါ့အရင်တုန်းကဒါလေးကတော့ကောင်းတယ်ဒါလေးကတော့မကောင်းဘူးဒီလိုဆိုရင်တော်သေးတယ်ဒီလိုဆိုရင်ပြင်းထန်သွားပြီမခံနိုင်တော့ဘူးဒီလိုမျိုးမျိုးဖြစ်အဲ့ဒီလိုမျိုးမျိုးကိုကြိုတင်ပြီးတော့မှတ်သားထားခြင်းသည်တင်ညက်ခန္ဓာတင်ညက်ခန္ဓာကမှတ်ထားလို့ဝရဏခန္ဓာကခံစားတာတင်ရခန္ဓာမှတ်သားထားသည့်အတိုင်းဝရဏခန္ဓာကခံစားရတယ်။အဲတခါတခါကြတော့လည်းပဲဝရဏခန္ဓာကခံစားပြီးမှတင်ရခန္ဓာကအဲ့ဒီအတိုင်းကောင်းတယ်မကောင်းဘူးလို့မှတ်သားလိုက်ရတာလေးလည်းပဲရှိတာပေါ့လေ။ဒါတော့မျိုးမျိုးရှိတာပေါ့။အဲဒါတင်ရခန္ဓာပါမယ်ဝရဏခန္ဓာပါမယ်စိတ်စေတနာလေးတွေဖြစ်တာကသင်္ခါရခန္ဓာအားလုံးပေါ်လိုက်တော့နာခန္ဓာက၄ပါးရုပ်ခန္ဓာက၁ပါးနာခန္ဓာ၄ပါးကဘယ်သူတွေတော့ဝေဒနာခန္ဓာသင်ညက်ခန္ဓာသင်္ခါရခန္ဓာဝိညာဏခန္ဓာခန္ဓာ၄ပါးနာခန္ဓာ၄ပါးဟောဒီတော့ဆိုတော့ကိုယ်ကသာနာရဲနာရဲနာရဲလို့ညီးနေတာနာရဘယ်သူလဲလို့တိတိကျကျကြည့်လိုက်တဲ့အခါကျတော့ဟာနာရခန္ဓာ၅ပါးဖြစ်နေတာပဲငါလားငါမှာဖြစ်တာလားနာရလေးပြီးငါလားနာရလေးသည်ငါမဟုတ်ဘူးငါမှနာရသဘောလေးဖြစ်နေတာလားနာရသဘောလေးသည်ငါမှဖြစ်တာမဟုတ်ဘူးငါမှမရှိဘဲနဲ့ငါမှဖြစ်တယ်လို့ပြောလို့ပဲရမှာလေငါမှမရှိဘဲပဲငါမှဖြစ်တယ်လို့ပြောလို့ပဲရမှာလေအဲဒါကြောင့်ငါမှဖြစ်တာမဟုတ်ဘူးဒါဖြစ်ရင်ငါနဲ့ပတ်သက်သလားဟာငါမှမရှိဘဲပဲငါနဲ့ပတ်သက်တယ်လို့လည်းပြောလို့ပဲရမှာငါပိုင်သလားငါမှမရှိပဲငါပိုင်တယ်လို့ပြောလို့မရဘူးအဲဒီလိုဆိုငါလည်းမဟုတ်ဘူး
ငါမဖြစ်တာလည်းမဟုတ်ဘူးငါနဲ့လည်းပတ်သက်တာမဟုတ်ဘူးငါပိုင်တဲ့ပစ္စည်းလည်းမဟုတ်ဘူးဘာတွေတော့ရုပ်တွေနာမ်တွေဖြစ်တယ်အဲ့ဒီလိုသူ့ရဲ့သဘောကိုမြင်အောင်ကြည့်ရအောင်အဲ့တော့သူ့ရဲ့သဘောကိုမြင်အောင်ကြည့်ရမယ်နံပါတ်1ပြီးတော့ပုဂ္ဂိုလ်တ attva ငါမဟုတ်ပါဘူးဆိုတဲ့အသေးကလေးနဲ့ကြည်နိုင်ရမယ်နံပါတ်1အဲနောက်တစ်ခါနံပါတ်3ကြံတော့မှခုနပြောခဲ့တဲ့အတိုင်းတစ်ခုနဲ့တစ်ခုမတူတာလေးကိုကြည်ပြီးတော့အနိစ္စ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 တနည်းအားဖြင့်ဖြစ်ပြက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 ်မတူတာလေးကိုကြည်ပြီးတော့ဟောဒါလေးကဖြစ်ပြက်ပဲဒါလေးကဖြစ်ပြက်ပဲဖြစ်ပြက်လို့သာစကလုံးအနေနဲ့ရှိလို့ပြောလိုက်တာအမှန်ကတော့တကူပြက်ပြီးမှနောက်တကူဖြစ်တာပြက်ပြီးမှဖြစ်တာပြက်ဖြစ်လို့ကိုပြောလို့ရတာပေါ့လေဒါပေမဲ့ပြောပြောစဉ်ကတော့ဖြစ်ပြက်ပါဠိတော်မှာလည်းဥပ္ပိစိတ်တဝါနိရုဇန္တိဖြစ်ပြီးမှပြက်အဲဒါကြောင့်ဘုန်းကြီးယောဂီတို့လည်းဖြစ်ပြက်ဖြစ်ပြက်ဖြစ်ပြက်နဲ့ဒီလိုကြည့်ရတာပေါ့အမှန်ကတော့ပြက်ပြီးမှနောက်တကူအစာထိုးဖြစ်တာသူကလည်းပြက်တယ်ပြီးတော့နောက်တကူအစာထိုးဖြစ်တယ်ကောင်းတဲ့အရာဘလောက်ကောင်းတဲ့အရာပဲဖြစ်ဖြစ်ပြက်တာပဲမပြက်ဘဲမရှိဘူးပြက်ပြီးမှနောက်တစ်ခုစားတော့ဖြစ်တာမကောင်းမှုဆိုတဲ့အရာတွေကလည်းပြက်တာပဲသူလည်းမပြက်ဘူးသလားမရှိဘူးပြက်ပြီးတော့မှနောက်တစ်ခုစားတော့ဖြစ်တာအဲဒီတော့ဘလောက်ပဲနာနာဘလောက်ပဲကြင်ကြင်ဘလောက်ပဲကြိုက်ကဟာကိုယ်တည်းမပြက်နိုင်သေးပါဘူးဒုက္ခပါပဲဒုက္ခပါပဲလို့ညီးမနေနဲ့မပြက်မဲ့တရားမရှိဘူးပြက်ကိုပြက်မှစိတ်ချပြက်ကိုပြက်မှနာရာလေးကိုတီးခံပြီးတော့အ ਨੇ ဆုံးတဏှာကြီးလောက်ထိုင်ကြည့်လိုက်ကျင်သားရသွားရင်အလိုလိုနာရာပြောက်သွားလိမ့်မယ်သူ့အရှင်ရှိသလားတော့နာနေတာပေါ့လေပင်လေကရေလိုင်းကလေးတွေတက်နေသလိုပါပဲအရှင်ရှိသလားတော့တက်လာတာပေါ့ကန်းစားရောက်တော့ရေလိုင်းကငြိမ်ပြီးတော့ပြန်ကျအဲ့ဒီလိုပါပဲနားရကျင်တဲ့ခိုက်တဲ့ခဲတဲ့သဘောတရားကလေးတွေကလည်းပဲမိမိခန္ဓာကိုယ်မှာအရှင်ရှိသလောက်တော့တက်လာတာပေါ့နားရကျင်တဲ့ခိုက်တဲ့ခဲတဲ့နားရကျင်တဲ့ခိုက်တဲ့ခဲတဲ့တက်ဘလောက်ပဲတက်တဲ့အရှင်ကုံတော့ပြန်ကျသွားတာပါပဲကိုယ်ကဘာမှဆောင်ရွက်စရာမလိုပါဘူးသူ့လိုလိုပြန်ကျသွားတာပါပဲအဲ့ဒီအချိန်ကလေးအတွင်းမှာကိုယ်ကသီးခံဖို့ပဲလိုတယ်မပြတ်ခင်ကလေးအတွင်းမှာမပြောင်းခင်ကလေးအတွင်းမှာနောက်တစ်ခုစားမထိုးခင်ကလေးအတွင်းမှာကိုကတိခံပြီးတော့နေနိုင်ဖို့ပဲလိုတယ်။အဲဒီတော့နာရယ်နာရယ်နာရယ်ဆိုတဲ့နေရာမှာနာတော့နာနေတာပဲဒါပေမဲ့အဲဒီနာတာကြီးကိုကြည့်ပြီးတော့တခုနဲ့တခုမတူတာကိုသဘောပေါက်အောင်ကြည့်။မတူတာကိုတွေ့ရင်တခုချုပ်တခုအစာထိုးတခုချုပ်တခုအစာထိုးတခုချုပ်တခုအစာထိုးပြက်လိုက်အစာထိုးလိုက်ပြက်လိုက်ဖြစ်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 လိုက်ဖြစ်ပြက်ဒုက္ခသစ္စာဩတာဒုက္ခသစ္စာတွေပဲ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 ကြာလာတဲ့အခါကျတော့ဘာဖြစ်လာတော့နာရာကျင်နာကိုကြည့်လဲဖြစ်ပြက်ဒုက္ခသစ္စာအနာပြောတာလေးကိုကြည့်လဲကိုကအနာပြောတာကိုသွားအာယုံပြုမိရင်တော့တဏှာဝင်သွားပြီသဘောကျသွားပြီအခုခွန်ကြီးတို့ယောဂီတွေကအနာပြောတာလေးကိုအာယုံမပြုနဲ့တခုနဲ့တခုမတူတဲ့သဘောနဲ့ပြောင်းသွားတယ်လို့သဘောထားဟာနာလာပြီဟာအနာပြောက်သွားပြီဒီလိုမလုပ်နဲ့နာလာပြီနာပြောက်သွားပြီဆိုရင်နာနေတော့မှဒုက္ခဝေဒနာအနာပြောက်သွားတော့ဒုက္ခဝေဒနာဒုက္ခဝေဒနာဖြစ်ရင်ဒေါသဒုက္ခဝေဒနာဖြစ်ရင်တဏှာကိလေသာတွေဝင်လာတတ်တယ်အဲ့တော့ဘုန်းကြီးတို့ပရိသတ်တွေကနာလာတဲ့အနာပြောင်းသွားပြီဒီလိုစိတ်ထဲမှာသဘောမထားပါနဲ့။ဖောက်ပြန်တဲ့သဘောလေးဖြစ်လာတယ်။ဟောသူကပြတ်သွားပြီနောက်တစ်ခုထပ်ဖြစ်တယ်ပြတ်သွားတယ်နောက်တစ်ခုထပ်ဖြစ်တယ်ပြတ်သွားတယ်ဖောက်ပြန်တဲ့သဘောလေးဖြစ်တာဖြစ်ပြီးတော့ပြတ်သွားတယ်နောက်တစ်ခုထပ်ဖောက်ပြန်တယ်ပြတ်တယ်ထပ်ဖောက်ပြန်တယ်ပြတ်တယ်ဒီလိုသဘောထား။အဲ့ဒီလိုသဘောထားတော့စိတ်ထဲမှာနာတာလည်းမရှိဘူးနာတဲ့စီလည်းစိတ်မရောက်ဘူးမနာတဲ့စီလည်းစိတ်မရောက်ဘူးဆိုတော့နာနေခြင်းကြောင့်လည်းဒေါသမဖြစ်တော့ဘူးအနာပြောက်သွားခြင်းကြောင့်လည်းပဲတဏှာမဖြစ်တော့ဘူးအဲ့ဒါမှအမြင့်မှန်အဲ့ဒါကြောင့်မလို့ဝိပဿနာရှုတဲ့အခါမှာနှလုံးသွင်းမှုမှားသွားလို့ရှိရင်ဒိဋ္ဌိခြင်းလည်းဝิญဉ်ဝင်လာတတ်တယ်တဏှာရင်လည်းဝิญဉ်ဝင်လာတတ်တယ်
Ngana bata de ngama pini ra ngara roka besu de nolong de muso nyi da de di weni bi. Ha na ni ronga senyi lai da aku na pio ta ra kong lai da. Aku ma ta ya ra senyi di ta bi da so nyi da na pio ta bi. Da na ro de di ro ta ki di ta wen la ye nya pelo ma ma kai na ino. Nya ma kai ye wipa ta na pe pio ma le nya kai ma wipa ta na pio ta aku. อะไรจะมาเลยกิริยาแบบเวียนเอาเนี่ยเนี่ยจ้าเนี่ยพอมาเลยกิริยาแบบเวียนเอาด่าลูกยาเดลูกิริยาแบบเวียนเอาจุดเด่นพี่ดอกดีเดมาด่าท่านเลยเว้ยเนี่ยรวยเนี่ยพี่เนี่ยนะพ่ออะไรจะช่องงบพี่ดอกเปล่าเลยไม่สวยพี่ลาลาดีนาลาลาเจนาลาไก่ดาลาดาริสนาบุญเนี่ยพ่อพี่นั่นตัวเด็กกูพี่ดาลา อันนั้นเปล่าตอนแรกข้าจะเรียนนาราเปล่าตอนที่จีนเปล่าตอนที่ที่เราต้องมาทำเนี่ยพอเปล่าเนี่ยตัวเดียวกันก็น่าจะกูเปล่าตัวละปรมาจะกูไม่ใช่หรอกน่าจะกูอัตเต้เปล่าตัวละสาธุเปล่าละปรมาจะกูเจริญเนียมะน่าจะกูสาธุเปล่าเดสาธุเปล่าเดนาเรเนียมะมานาเรเนียเนสาธุเรมานาเรเนียมานาเรเนียเนสาธุเรสาธุวิโรเปล่าหนีได้บาเบอาลงการอ่ะเจ้าก็ได้สาธุจีบาเบลูกอะไรลงเนี่ยเอาจีบา อะไรสักอย่างยกมีอะไรวิปัสสนาเรียกชื่อมุติวิปัสสนาสิสิมากันวิปัสสนาพิจารณาบาปีอดีตเวชีดอชื่อมุ่งมั่นมุ่งพิจารณาบาปีอะไรลูกชื่อไหนมาตาเลยมีมรรยาตนามาชีเดไปยกเป็นอะไรกันอะไรพิพิใจดีพิสิไม่ใจดีพิสิอารมณ์ดีพิพิเด็กก็ที่สาบเอสุเรอเมียงกันเลยดูตัวเรียกข้าจารอมาอะไรพิพิ อันนี้ก็เลยดูตัวเรียกข้าจารอมาอะไรพิพิมีอะไรกันอะไรพิพิโก้มองเนี่ยในเบญญาญาปอลามะในเบญญาญาปอลาดอมมาตาเลยพิพิสาวเนี่ยไม่เนี่ยเสียดีเด็ดเส้นเด็ดเส้นยิ่งจะพิจารณาบาลีเมตตาเจ้าดีได้ไหมชุ่มมาจ้าบาลูได้ตัวยังแกอารมณ์ตาลูขอเลยจ้า ไอ้ขณะกิจสัมมาสังยาบุเซมิเนกันเชียงยาบาลเลยขณะกิจสัมมาตาบิดาสังยาจักปีนี้อิริยาบุเปียงบิดาเดียเสร็จเลยชิมมาปีจายามาเพียบาลเลยมิมิโรนาจาท้าดาวเดียมาดาท้าดาวเดียแล้วเสร็จนี่แหละอะไรกันเรื่องสิทธิ์เทมามาเปียกนั่งลงด้วยอายุปิวบิดาเสร็จเลยทันยาบุพันยิโรได้ดังมาเลย